Ponelo. Pues a vivir, ¿no? Pues a vivir, más a ver. ¿Pasa o cambia? ¿Qué? ¿Qué es eso? ¿Qué es eso?
ရတယ်ဆိုမှလည်းကွာအဲ့ဒါဆောင်းကြီးရတယ်ကွာဆောင်းတယ်ငါချိန်တတ်တယ်ဟုတ်ပါဦးလားကျူပါနေဆံပေးဒီအိုင်လို့တော့ဆောင်းတယ်အလောင်းကြီးကြည့်ရတယ်ဆီအားလုံးမင်္ဂလာပါနော်ခုနကတက်ဘူးလိုက်ခြင်းနဲ့နဲ့ထိသွားလို့ကြာနော်ဟောင်းလိုက်ကျောင်းစီအောင်မတင်မဲနဲ့ကွာဟောက်ဟောက်ယူပါဗျာအဝင်သွားထင်ဟုတ်တယ်သူတော်မနေတူပါကျောင်းစီအောင်အဲလုံးပြီးတော့အုံးတော့မဆိုင်ဘူးကြီးမင်းဝင်ယုံသွားလို့မင်းတေးကျင်လို့တတ်လာဟိုမှာကျောင်းစီအောင်ပြောပြမယ်နော်အမှတ်ပြောပြမယ်ဗျာဟုတ်တယ်ဒီလိုကျင်းမြင့်လာတော့ဟာလို့ကျောင်းစီအောင်လည်းပိုက်လို့လေပေးရပြီပါသူတော်ကတော့တွေးသွားထင်ပေးရမယ်ဟုတ်ကဲ့ပိုက်ပုံမြောက်တွေ့တူတူပါဗျာနံပါတ်3ပါပါအဲ့ရောမဲလိုက်တာလေ။မဟုတ်ဒီနေ့တနေ့လုံးငကုန်မဲ။ဟိုဒီနေ့သူတနေ့လုံးခတ်တာလို့ဗျ။နည်းနည်းလေးဟိုသားဟိုအตาနေဘူးတည်းမှခတ်လိုက်တော့လေ။နယ်လေးပြင်းမှန်းသွားတော့။ဆရမဲတယ်လို့လိုက်။ကျောင်းကွာချောပြီးသားပါ။ကျမနာကြီးချောပါတယ်။ဟို32ပါဗျ။အဲ့တော့ဂျိုင်းကဟောကိုကျော်စင်းလောက်မပေးပါဘူးဗျ။ကိုကျော်စင်းလက်ကဒီမှာတကယ်တမ်းမြင့်ဆုံးပါဗျ။ဒီနှစ်ယောက်ကျုပ်တမ်းမြင့်ဆုံးကကိုကျော်စင်းလက်ဗျ။ဒီတော့လက်ချက်ပဲကျတော့ဒီလာဘာဖြစ်နေအောင်ဆက်ဆုံးမလို့ဘုံအမှန်ကတော့ဖြစ်နေတယ်ဗျာအဲ့မှမသိဘူးတောင်းလို့ဖြစ်နေတယ်ဟုတ်ကဲ့ဟုတ်ကဲ့ချက်သေးတော့ဒီချက်သေးတယ်မှာလေဗျာဆဲကနေဘလော့ခံအောင်မယ်ဒီလာတဲ့မှာကျတော့မှန်တယ်ဟုတ်ကဲ့ချက်သေးတယ်မှာလေဟာကံပြူနေနေရောက်ကတောင်းစကားအနေအောင်ဝဲတော့မယ်ဒီဟုတ်အမကြီးမတွေ့ရတာအမကြီးကြည့်ရတယ်ဆဲတော့ဒီလိုလည်းလို့ကြည့်ပါလားနော်လောက်ပြင်းမယ်နော်ပြန်လာတပ်ပြီးဒီကျေတွေ့မှာလေကိုကြီးဟုတ်ပါဘူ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 းဟုတ်ပါနာမချေပွဲပေါ့ဒါဒီပွဲကပါစာအောက်ခံပြအိုးပဲပါတယ်ဗျစာပြန်ဖွင့်နေတယ်ဒါလိုက်ဘူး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 ဟုတ်ပြီ။နာမည်ရပါဘူး။ကျွန်တော်ကတော့လုံးဝထဲလွင့်ပြီလို့ပြောတယ်။ပြည့်လေတော့ရ။အခုတော့မလုပ်ပါနဲ့မပိတ်နေသားလဲ။ပွဲပြီးအောင်လွင့်ပြီ။အေးလေလုံးနေတာမင်းမတို့ကြ။အဲ့တော့အမှတောင်းနေပြီ။ကျေးဇူးပါအခုလေ။နောက်တစ်ခါပြန်လို့လေ။ဒီမှာအောက်ပါဟုတ်ကဲ့ပြန်လာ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 တော့တော့ကျင်းကပ်လို့ရ4မှတ်ကျောင်းစရာတေးရ3မှတ်ငါမှတ်လားလာစစ်ဖို့စစ်ဖို့ရေရေရေဟောဆောင်ဦးကဖလာမင်းပွင့်နေပြန်ပြီအမေအားကြီးနဲ့မပြောနဲ့လေကြာဖလာမင်းပွင့်ကြောလို့ဖိုးစစ်ဗျဟုတ်ကဲ့ထဲလို့မရဘူးဗျဒီနေ့ကထဲလို့မရသူတို့ကဟိုတွဲထားတာပေါ့ဗျသူတို့ကြိုက်တယ်လို့သူတို့တွဲချကြတယ်ဟုတ်ကဲ့ပရမပွဲကတောင်းကြလို့ရှုံးသွားတယ်ဗျတော်တော်နိုင်ပါတယ်နော်ဟုတ်ကဲ့ကိုစားနေပရမပွဲအဖွင့်ဗျခုပွဲကျတော့ပါစာအောက်ခံ
ကားတပွဲကကြောင်းကြရလို့ရှုံးသွားတယ်ဖိုက်စစ်ဖြစ်သွားပြီဗျာဟုတ်ကဲ့ပြီးအောင်လုပ်ပြမယ်နော်ကိုနော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုလွှင့်ပြပါမယ်တပွဲပဲရှုံးမှတည်းဗျဘလူပဲဗျကတော့ပထမဝန်ကတပွဲလည်းရှုံးလာတယ်ဗျနှစ်ပွဲပေါ့ဒါနဲ့ဆိုရင်ဒါတော့မသိသေးဘူးဗျအမှတ်ကတော့လဲပဲပဲကျေးဇူးပါစားနေကျောင်းကြီးကတော့ဒီနေ့ပထမရတဲ့ပစံလေးကိုကုံတော့မထင်နဲ့ကျောင်းကြီးကတော့ရှောက်ရှောက်နေတာကျောင်းကြီးကဒီနေ့ပထမရတာရှစ်သိန်းရတာလေဗျာဟုတ်ကဲ့အဲဒါတော့အဲကျွန်တော်ကလေဘူးအဲချင်းကောင်ချင်းကောင်မျိုးသမီးပါဗျချင်းကောင်မျိုးသမီးလေးဟိုအရက်က၅ပြီလူလဲမယ်ကိုလမဟိုကုလုံးကပေါကတော့အတိအတိုင်ပွတ်ပွတ်ပွတ်အဲဒါအရှက်နေသူကရှက်နေကိုချိုးဝင်လိုက်ခဏလာအဲရှက်နေတယ်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်အားလုံးပဲနော်ချင်းကောင်ရဲ့အမျိုးသမီးကိုပြပေးကြပါချစ်ချင်တယ်ဆိုလို့ဟုတ်နေရကျော်တာဟုတ်ကဲ့ကျွန်တော်တို့စက်ပွဲတွေလွှင့်ပေးမယ်ရှိတော့ရှိမယ်ဗျတပွဲတော့ရှိအောင်မယ်နော်စက်ထားတယ်စက်ပွဲတွေလည်းလွှင့်ပေးမယ်နော်ကိုနော်မရှိနဲ့ကျွန်တော် National ပွဲလွှင့်ပေးမယ်နော်ရှေ့သွားလွှင့်ပေးမယ်ရှေ့မှာ National ပွဲတွေချားတယ်ဘူလူပွဲတရားလူပွဲချားနေတယ်ဗျနော်ဘူလူပွဲကိုကျွန်တော်ရောက်လွှင့်ပေးမယ်နော် National ဘူလူပွဲဖြစ်နေတယ်ဗျအာသေးစင်နေကောင်းတယ်ကွာကျောင်းဆရာကျောင်းဆရာကောင်းတာကျောင်းဆရာကောင်းတာကျွန်တော်ရဲ့ကျွန်တော်ဘီနာမှာထိုင်နေတာကတော့ကျွန်တော်ရဲ့ရက်ပြစ်ပါရှုံးကျွေးကိုဆက်တော့မယ့်ရက်ပြစ်ပါတောက်လျှောက်ရှုံးစောက်သုံးမှမကြရှုံးမှာပေါ့ဘာမှထွေးနေမရှိဘူးဘာမှထွေးနေမရှိပဲနဲ့ဝင်ဆော့ကရုံးနဲ့ငားမပဲရလိုက်တယ်ဗျာတော်စင်းနဲ့ကပ်ဘလူးကိုချုပ်ခဲ့ချက်ကြီးလေးလေးဟုတ်ကဲ့အာတစ်ပေါ်မရှိပါဘူးဗျာအာတစ်ကိုမဆက်ရကြဘူးဗျာဒီမှာအာတစ်ကလည်းဒီနေ့ဒီနေ့လုံးပြန်မှန်းလာတယ်ဗျာနေအောင်ချေးပွဲလေးဆော့တော့အဲ့ဒီကိုကိုနေရအောင်ပေါ့အဲ့ဒီကိုကိုကိုနေရအောင်ပေါ့ဘယ်လိုလဲမိုးရတယ်ဟာတော့ကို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 ကျောင်းကနေရတယ်။နေတော့ကိုကောင်းရဲ့။ဒါလေး။ရောပြီကွာ။ငါပဲတိုက်ရမှာ။ 75. Okay, 75. ကျောင်းဆရာလို့7. တော်စင်တို့5ပါဗျ။ဟုတ်ကဲ့တော့ပေါ်လာတော့ဝင်းကိုကြီးဟုတ်ကဲ့ကပလူနဲ့တော်စင်နိုင်နေတာဗျပရမပွဲနိုင်တာလေဗျခုတိကျပွဲမှာအမှတ်နှမတ်နေတယ်75ပါဗျ57ပါဗျအတစ်တရေတွဲလို့မပေးဘူးဗျအတစ်ကမြင်တယ်လေအတစ်ပေးလို့မရဘူးဗျပြောမရဘူးပြောမရဘူးဟုတ်ကဲ့ပြောလို့တော့မရသေးဘူးကွာကိုယ့်ရဲ့အချိန်မှာတော့ကျောင်းဆရာတို့တားနေတယ်မကတေးရင်နေနေလို့တော့ပြောလို့မရသေးဘူးဗျ။ဟုတ်ကဲ့
57. Six, seven. What do time off over Okay, chong sia ru prama ya twa le bya. Chong sia ye ko a thi ko min nai ko chong sin le ru prama ya twa le bya. Na che ru dutiya ba bya. Tatiya ro chaw myo aung. Srouda ka ro chung ko ru srouda no. Okay. Okay, Bazu Lalu Malawu. Bazu Lalu.7 8 ပါဗျာကျောင်းကြလို့7ဟုတ်ပါဗျာဟောပါမယ်ဗျာစာရင်ပေါက်ပါတယ်ကျောင်းကစာပေါက်ပါဗျာအေးရောဖြစ်သွားရင်နော်ဟုတ်ကဲ့တော့ကျင်အပ်ပြီးနေတယ်ကိုမောင်ကြီးရောပြီမယ်နော်ကိုနော်တော့ကျင်ဟုတ်ကဲ့ โอเคจ้องมาเลยอ่ะท้ายมานี่ล่ะเปียสะช่องเนาะเอาเนี่ยมาดีดาท้ายมานี่ล่ะเปียเนาะตูตาหมูชิบ่ได้ตูมาขัดปูเปียซ้าบ่สู่ตูรอมาขัดจ๋าอูเปียตาเลยดีดาชิบ่นี่ดาเลยอ่ะอ้าโอเคเลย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 เล
哦。โอเคเจ๊จุตมาเลยครับจังเลยยาบาได้ไม่ได้อ่ะมีบายาบาได้จริงๆไปเนาะเนาะไม่เส้นพี่รอกูอ่ะเราไลฟ์มาไม่เส้นพี่รอกูมีเติมอ่ะเราผิดไปอ่ะเราบักก็เสียดนาบาเนาะกูเนาะไม่เส้นพี่รอกูเราไลฟ์อยู่ไม่เสียบาเนี่ยกูเนาะเอากะกูไม่ได้อ่ะมีเราผิดไปมั้ยอ่ะลุงเนาะกูเนาะโอเคเสียอะไรอัพนี่มาเลยกูโอเคเจ๊จุตมาเลยครับเอาไปไปเนาะတော်ပြီးရပြီပါမယ်เนาะဟုတ်ကဲ့ဟုတ်ကဲ့ပုံကိုရဟုတ်ကဲ့မရတယ်ဗျကိုအမှတ်ကလဲပဲပဲဗျကပ်လို့ရတယ်ကောင်းတယ်ရောအဲ့လက်ကျောင်းကျောင်းနမတာနေတယ်ဗျာတမတ်တက်သွားပြီဗျာဟုတ်ကဲ့အားလုံးကအပင်းနေပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကိုလေးတော့ဝင်ရတယ်ကိုလေးဖိုက်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အကူကြီးတိုက်တွင်းပြီဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကိုကြီးဂျာနာနဲ့အားပေးပါနိုင်လည်းပါဗျကပလူတို့နိုင်ကပလူတို့တော်စင်တို့နိုင်ចောင်းဆရာတို့တရေတို့တဆယ်မှတ်တမတ်တာလေဟုတ်ကဲ့ကိုဖြိုးကြီးကျေးဇူးတင်ပါတယ်ကိုပေးတဲ့ကကိုချင်းဝင်းနဲ့ဝင်ပြီးတော့ပြေးကြတာလက်တယ်။ဒါကြောင့်ပါပါမလို့ပဲကြည့်တာတော့ကျင့်တယ်လားလာလာတော့ရပါအခုကထိုင်းမှာပဲဗျအခုလက်ရှိကတော့ထိုင်းမှာနေနေရဗျအဲ့ဒါကြောက်ကြောက်ပြီโอเคจ้องเสียรู้နိုင်ပါတယ်ဗျจ้องเสียကိုအတက်မင်းသားကြီးခေါ်ကိုကျော်စင်လက်တို့နိုင်သွားပါတယ်ဗျဒုတိယကငကြဲတို့ပါဗျငကြဲစပလိန်ကပလူဒုတိယလိုက်လင်းနေပါတယ်လိုက်လင်းနေတော့ပါเนาะအခုเนาะဒီမှာခေါ်ပါเนาะအားပါဩကွာဆရာလေးဆရာလေးကောင်းလားဒီလေးကောင်းလားဟုတ်ကဲ့မလေးကလည်းအပေးထိုင်းကလည်းအပေးကျေးဇူးတင်ပါတယ်ဗျကျွန်တော်တို့အဲ့လိုအပေးတာဟုတ်ကဲ့ဆွဲတိကျေးဇူးတင်ပါတယ်ဗျเนาะဆရာလေးကြိတ်ထားပြောဟုတ်ကဲ့ဆရာလေးကြိတ်ထားပါတဲ့အပိနေတယ်ဟုတ်ကဲ့ဆရာလေးကိုပြောပြမယ်နော်ကိုနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြီးပါမပြောဘူးဟုတ်ဟာတော့အကောင်မပေးရကဟုတ်ကဲ့ကျေးဇူးကမပြောပါနဲ့ကိုနော်ကျေးပြောလို့မရဘူးဗျာနော်အဲ့ဒါဖြစ်နေလို့နော်ကိုကတော့ရက်ပြတော့ငားမဲ့ပဲရလိုက်တယ်ဗျာနော်ဒီမှာကျွန်တော်ဘေးနားမှာရှိပါတယ်ဗျာဒီမှာမေးနေတယ်ဒီမှာလေးလေးမင်းကိုမေးနေလို့ပြောနေတာမကြည့်လိုက်မာကိုကတော့လို့ပွဲဘယ်သူနိုင်သွားလဲမဲဟုတ်တယ်နော်ရှင်းရှင်းလေးရှုံးသွားရင်ပြီးပြီပေါ့ဗျာရှုံးသွားတယ်လေငားမဲ့နဲ့ရှုံးသွားတယ်ဒါမဟုတ်ဒါသူတို့အမှတ်ပါမေးတာကိုငားမဲ့နဲ့ကပလူတို့15မဲ့နိုင်သွားတယ်မင်းကလည်းမနိုင်လို့ရှုံးတာမင်းကဝမ်းနေတာဒါပြပြရရမှာလားရက်ပြပြပြမယ်နော်ဟိုနော်ခဏလေးရက်ပြပြပြမေးကွာကိုရက်ပြပါဗျဟုတ်ကဲ့ဒီမှာကိုရက်ပြကိုရက်ပြကိုပြပြပါဗျရက်ပြပါဗျနော်ကိုရက်ပြမင်္ဂလာပါလုပ်လိုက်ပါအောင်ကိုမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုရက်ပြဟုတ်ကဲ့ဒါမှဒိုးတယ်အနောက်ကတော့ဒါကတော့လုပ်ပြပြအဲဦးကောင်းရဲ့မိန်းမဘယ်ကောင်းလဲလက်ချိုးရတဲ့ကောင်ဘယ်သူချင်းကောင်မိန်းမပါလက်ချိုးရတဲ့ချင်းကောင်ညစာငတ်ပြီဒီနေ့တော့ဟုတ်ကဲ့ဟုတ်ကဲ့အားကျွန်တော်ဘေးနားမှာကိုကစုံလေးရှိတယ်ဗျဟုတ်ကဲ့ကိုကစုံလေးရှိပါတယ်ကျွန်တော်ရဲ့မြန်မာနိုင်ငံမှာကောင်းကောင်းဆုံးကိုကစုံပေါ့
ကိုကစုံ
ကိုကစုံရေးရတဲ့မချေပွဲပြန်ခတ်ပါဟုတ်ကဲ့ကြောပြမယ်နော်ကိုနော်ဟုတ်ကဲ့ဦးရမခတ်တော့ဗျဘယ်ရလို့ဟုတ်ကဲ့ဆရာလေးညင်ကြကြီးဟုတ်ကဲ့ဦးနေလားဦးနေလားဟုတ်ပြတ်တော့ဘုန်းတော်ဦးကတော့ဒီပါ8နေပါလေတက်တက်ရခါတော့ဘယ်ပါ8နေပါလေတက်တက်ရခါတော့ဝေးနေဝတာလေကြားလေကြားလေဘယ်လိုမမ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 မငကြဲတို့ပြန်ဝဲဆော်ပြီးတော့လေငကြဲတို့ကတော်ပြိုင်းနေပြီငကြဲတို့ဒုတိယပဲရလိုက်တယ်လေဘယ်မှာခတ်တော့ဗျဝါဟုတ်ဝါဟုတ်ပြီးသွားပြီအမှတ်ကဝါဟုတ်ကက်လာပြီဗျတော်စင်တို့ကနမနေနေပါဗျဘာမရဒါရီယံကြီးရှင်ရဲ့ခက်ကစားမှုရဲ့ကျိုးစုံရှင်ရဲ့ဘင်းတော်ရှင်ဒီကွာကပြူဟာရှာပဲဘောဒီနေ့ရည်ရွယ်ရအောင်ပါဘောကရရှာလေဟုတ်ကဲ့တေးဘောလည်းကြောက်စရာဟုတ်ကဲ့ဘာလို့ဆိုဒီနေ့ဒီနေ့ဒီပေါ်မှာတော့ကျွန်တော်လာရည်ရွယ်ပြည့်ပါတော့ဝဲရဲတော့ဒါမှဟိုမတ်တူကြီးကဘောဒီနေ့ဒီနေ့ကတည်းကတော့ဘောဒီနေ့ကတည်းကတော့ဘောဒီနေ့ကတည်းကတော့ဘောဒီနေ့ကတည်းကတော့ချုပ်ကိုချုပ်ကိုချုပ်ကိုကိုကျုံမလာစားနေတယ်ကျွန်တော်ကိုကျုံမကြီးပါဗျအရှိရကောင်းอ่ะဒါကိုကျုံမကြီးတရေယူထားတယ်เจ้าညာယူထားတယ်ဘယ်ကနေပါလဲကိုကျုံမကြီးကြည့်နေတယ်ဗျမနောက်ပါနဲ့ဟာကလူးอ่ะတိုက်တယ်ဒါပဲလေဟုတ်ဟာဟာဘာလဲကျွန်မကြီးဟေ့လိုက်လွတ်နေတာတော်သေးဒီမှာလိုက်ဟောတိုက်ရပါတော့မင်းဘာလို့ရှိလာလဲဟိုမင်းပါပါကိုယ့်ကိုဖေးရဒီမှာထိုင်နေတယ်ဟောဟိုမှာထောင်ဒီမှာထိုင်နေရတာဘာလို့ထောင်စိတ်ကိုရှော့ဆိုအဲ့မှာထိုင်လေးပရာပွဲဟိုတို့ပြတာတလူနိုင်ပါလေဗျစိတ်ချော်ပါမရှိရတာကျွန်တော်ရှင်းအောင်မောတယ်မှန်လားဘယ်ခဏလဲလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီလိုရပါပြီ။ကြားလေးရှိတော့ညမလာလေးရှိတော့ရှေ့ကခေါင်းကကိုကျုံကိုကြီးပါဗျ။ကိုကျုံကိုကြီးပါ။ဒီစုပ်လိုက်ရပါလေကိုကျုံကို။ကပ်ပြီးတော့မောင်းလို့ဘူးမလေး။ကပ်ပြီးရည်ကြောင်ကပြီးတော့။ဘယ်ဝိုင်းမင်းတော့။သာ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 ဒါလေးရာလေးကဒေါ်လို့တရားမှုကြီးဘယ်လိုမှမဆိုင်ဘူးလက်အောင်ပြီးသွားပြီလက်အောင်ပြီးသွားပြီလက်အောင်ပြီးသွားပြီအမှတ်မိသွားတယ်ဗျတော်စင်တော့အမှတ်လိုက်တာမိသွားတယ်စသုံးမဲ့မိသွားတော့လက်အောင်ပြီးသွားတယ်လက်အောင်ပြီးကြအဲ့ဘွားလေဒီကရင်းမှုလိကြပြေလာပါတော့ပါဘုရားနဲ့ပေါက်နေတာပါဗျာဒီနေ့ကတော့တော်တော်တက်ကြည့်ရဘူးမြင့်ပြီးလိုက်မတိုင်ကြဘယ်လိုလဲဟုတ်ပါဘူးသတ်တော့ဟုတ်ပါဗျာကျေးဇူးနာတော့ဟုတ်ကဲ့ဟုတ်ကဲ့ငကြဲပါဗျာဟုတ်ကဲ့သဖြင့်အဝါလေးနဲ့ငကြဲပါဗျာငကြဲငကြဲငကြဲမိမရေးလေးလိုက်လို့ပြည်ရဲ့မင်းတော့ပါတယ်ကျွန်တော်မလဲရမင်းရဒီဘက်လဲလိုက်တော့ तू ကဘာလို့ရောအကိုကြီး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 ဟာနေလိုက်ပဲလုံးမလို့လားဟုတ်လားပါတော့နေလိုက်ပြီဟုတ်ကိုတော့နေရာပြန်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 ပြန
พอบอกจ้องเออพี่น้องเจ๊ะอ่ะเออคนนู้นก็ได้อยู่แล้วก็พาออกน้องเจ๊ะนี่ลูกๆก็ไม่จ๋าไม่รู้บ้าเอาปุ๊บกินลายาดิงาดิตัวแม่ไล่ลื่นเนี่ยหรอมาดิลายาดิงาดิตาลาได้มั้ยโหเจ้าว่ะตอนนี้ชื่อนี้ว่าลูอะไรลูกอะตรงป่ะตรงมาตอนนี้ก็ป่าวป่าวชมพูทุ่งหน้าว่ะเนี่ยมาข้างหน้าโดดมาเยี่ยมเลยเจ้าเอาไปดูแลช่วยเลยแล้วก็ดูแลพี่มันเลยโดนเลยวันละวันละเอาชาลูกวันตอนนี้นุ่นละบ่าเซมัสสัตมะสัตมะเซมัสเซมัสสัตมะบ่าวเนี่ยตอนนี้นุ่นเซมัสเอาชาลูกสัตมะบ่าวเนี่ยอย่าแล้วโหวงบ่อยาเดี๋ยวมันจะมีเฟกันมีเฟกันบ่ครับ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 โอเควันละบาทเลยเปล่าวันละวันละสักเท่าไหร่เปล่าจงกูมาขับบุลาจงกูดูหน้าหนีบาร์เลยเด็กเจ้าดูบ้าเขาแก八戒没八戒。我们当中我的人，我看他上面。对对对，家里逮捕呗，干啥？往后边走一遍，往后边走一遍。往后边走一遍。你这拍片子真的叫牛了。我电脑嘛了不？电脑嘛。我们太空人。太空人。到，中午到，你得到点到。兄弟，啊，我们来中南的，哎，太空人，有火山吗？有火山吗？大陆 OK。OK， 国中国中南的都有，你国家都配合了吧？都扫一下，都把中南南的给扫一下吧。国中国啊，要配合啊。我来不搞不起。没有，没有，没有。你有风扇来？没有风扇。啊？哦哦哦。我有，我中国人，谁让你讲怪你的？我中国人，我中国人偏脸的难听。OK， 赵姨们看到不啦？你做啥了？你做啥了？来，少摔了，我做啥的？我们要黄的，皮肤的呀。马来亚的马来亚的，再过不来没事。
ไปโลโลมั้ยเล่นไปโลโลมั้ยฮะเนี่ยกูเล่นดิพาบ่ล่ะพาซวยชาอยู่ตีนอยู่ว่ะไม่โลไม่โลเล่นๆถ่ายเลยมองว่าอยู่อ่ะกูเนเน่တော့มองว่าเนาะกูเนาะโอเคลบไปก่อนว้าวว้าวไปเปียว้าวไปเปียโอเคว้าวไปโอเคเจ๊ซุตมาแล้วกูเฮ้ยจิบ่ะกูซื้อกูอ่ะไม่ลาอยู่อ่ะไตมวยแล้วไม่ลาบ่ครับกูก็ไม่มาอย่าง6รอบหน่าว่ะกูอ่ะกูจนกูပြောနေတာပါซี้กว่าก็6รอบหน่าอยู่ไม่มาอย่าง对ว้าวเลยเปียอ่ะป่วยอ่ะญาติเลยเปียป่วยอ่ะญาติเลยออกกันปาซาลิป่วยอ่ะญาติเลยเปียป่วยตะป่วยโตรจาเลยเปียจาเลยโมหลอกเลยโมหลอกเนาะโอเคจอเลยเปียวอ่ะลุงโตอันนี้เราวินนี่พี่กูรู้ยี่ก้าวมาเลยกว่าญาติเลยเปียป่วยอ่ะญาติจ้องเสียแล้วก้าวเลยโตเมเยแล้วก้าวเลยกูว่าတော့ยะโตเสียแล้วก้าวเลยกัปปูแล้วก้าวเลยเปียดีเตียนอ่ะญาติเลยเปียวอ่ะก้าวไอ้ชมนี่เสร็จแต่ปวยซုံน่ะมาดีกว่าอ่ะเนี่ยตะลงนี่ตะลงนี่ตะลงกว่าตะลงนี่เยชูเลยนี่เยชูนี่เยชูด้วยอ่ะกูจะมาပြောนี่ล่ะเปียอ่ะแม้ไอ้ลงเวจิจ้องเสียไล่เลยบัชิงก่อนเอาไปเปียมันก็เอามาเอาไปบัชิงก่อนเอ้ยอะเราเอ้ยบัดมากาเปียวอีตาตาผัดอ่ะอ๋อวะตาวะเฮ้ยจ่าเลยก็จ่าเลยเตยอ้ําลูกอาเมียขึ้นนี่ล่ะเตยอ้ําลูกอาเมียขึ้นไอ้ตะบอกเวจีอ่ะแม่เฮ้ยเตยอ้ําบ่อูคิดดิคิดดิจ่าจ่าเจ้าอย่าก้องเลยเสียเลยเสียเลยก้องดูว่าผิดตัวอีอ่ะคิดลงไม่เอาอูเสียเลยก้องเลยสลบเลยก้องเลยกู2 1 2 1อ๋อ2 1ตะมัดตัดไปเปียจ้องเสียก็แกนไปเปียกูว่ามาตายอ่ะแหละกูทุกอ่ะแหละไม่ออนไลน์หรอกเปียตะนี่ลงกูเลยออดาก็ดอกดิหอกวันผิดตัวอีกอ่ะหอกวันผิดตัวท่านตะบัวชื่อหลงยินน่ะยาไล่ไล่ดิไม่บ่าวแน่เลยเอาขันปาซาสุดาบาโดดละเลยปาซาสุดาบาไปละใช้บ่เลยกูบักก็เหลาป่ายซ้าลุยได้กูอ่ะกูบักก็ออกขันอ๋อป่วยไม่ตายอีกเปียป่วยวันก้าวมาเลยครับโอเคนับหญีเลยกูป่มนายอ่ะนี่ไล่ล่ะไม่รู้เนี่ยงายก็มาโอเคนับหญีมาเลยกูโอเคป่มนายอ่ะนี่ชูซวยเนี่ยจ้องโอเคป่วยไม่ตายอีกเปียเออตอนนี้เราออกวันนี้ไล่พี่แล้วมักก็ปล่อยออกไปเปียโอเคประมาณแล้วตอนนี้นายนะครับเปียอุบัติมาตอนนี้นายนะกูปาตาออกขันมาแล้วตอนนี้ป่วยออกไปเปียไล่ๆไล่ๆเดี๋ยวเนี่ยดิวันไปแป๊บเดียววันวันนะเปียชิ้นเซลชิ้นเวนดูดซองเดี๋ยวไปเราว่าชาอย่าเนาะดูว่าเราต้องว่าชามูว่าเอ๊ะไม่รู้เลยเนาะไอ้พี่ไม่รู้โคมันไม่ได้ไม่เห็นหรอกไม่มีใครโอเคเตยปะดันไม่ตื่นหรอกเปียกวยวายเปียตรงนี้เอากวยวายพี่บอกมาก็ก็ใช่ครับโอเคเสียเลือดไม่เป็ดกว่าเปียกวยวายอปอนี่เปียกวยพี่ว่าอีกอ่ะกวยพี่ว่ามาพี่กวยอยู่กวยพี่ว่าอีกเนาะเออไปไปยายอ่ะตาขอเลยอ่ะย
中国王，啊，中国中国，哎，中国中国，中国嘛，顾客松。顾客松，顾客松，阿哥，明了吧，阿哥？顾客松。我一撇把打了，一撇撇把的。打了没接，打了哭，那接什么嘛？阿克里里，马中古，中古十不灵。叫你来好久了，怪我十不灵。不吐，打人不吐就骂的打了，喏。不吐打了，卡布鲁，你的没事的，卡布鲁，卡布鲁，打多钱就骂的，克里里那多钱我打了。来，没有啊，包呢，弄来，过来的，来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 
中国克雷雷欧，中国克雷雷欧，来给你这的。你妈不要了，你妈把阿姨记得不要了，阿姨不要把阿姨。那不要了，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 那